လဲမင်္ဂလာပါခင်ဗျာ GDM မှာကြိုဆိုပါရစေကျွန်တော်ဒီဗီဒီယိုလေးမှာတော့ paragraph အကြောင်းလေးတွေကိုကျွန်တော်ပြောပြသွားမယ်เนาะ paragraph တွေကိုကျွန်တော် alignment တွေဘယ်လိုညှိလဲဆိုတာလေးကိုကျွန်တော်ပြောပြသွားပါမယ်ဒါဆိုရင်ကျွန်တော်တို့ကဒီမှာတော့ဘာလုပ်လိုက်မလဲဆိုရင်ဒီ Photoshop လေးကိုခေါ်ထားလိုက်မယ်เนาะဒါကကျွန်တော်တို့ရှေ့ lesson လေးမှာရိုက်ခဲ့တဲ့စာလေးပါเนาะဒီအောက်မှာတော့ကျွန်တော်ဘာလုပ်ထားလဲစာပိုက်ကြီးခေါ်ထားတယ်ဘာလို့လဲဆိုရင်ကျွန်တော်လက်ရိုက်နေရရင်အရင်ကြာသွားလိမ့်မယ်ဒါကြောင့်ကျွန်တော်ဒီစာပိုက်တွေကိုဘယ်လိုမျိုးပြောင်းလို့ရတယ်ပြုပြင်လို့ရတယ်ဆိုတာလေးကိုကျွန်တော်ပြောပြမယ်အဲ့ဒါမပြောခင်ကျွန်တော်တို့ဒီမှာเนาะဒါကျွန်တော်အခုလုပ်နေရတာကဒီမှာ zoom in zone လေးလုပ်နေတယ် zoom in zone လုပ်တဲ့အခါမှာကျွန်တော်ဗာနေပဲလွှားနေလဲဆို score wheel လေးနဲ့တွားနေပါတယ်เนาะကျွန်တော်တို့ဒီမှာဒီမောက်တိုင်းမှာအခုသုံးတဲ့မောက်တိုင်းမှာဗာလဲဆိုရင် score wheel ဆိုတာပါတယ်အဲ့လေးလှည့်လိုက်တာနဲ့โอเคဗာလဲကြုံသွားတယ်ချက်လိုက်တာနောက်ဆွဲတာနဲ့ဗာလဲကျွန်တော် zoom in zone လေးဖြစ်လာတယ်ဗောနော်โอเคဒါဆိုရင်ကျွန်တော်တို့ရှေ့မှာတော့ကျွန်တော်အင်္ဂလိပ်လိုရိုက်တာလေးတွေပြောခဲ့ပြီဒီမှာမြန်မာလိုလေးရိုက်ကြည့်အောင်เนาะဒါကျွန်တော်မြန်မာလိုရိုက်ပြမယ်ဒါဆိုရင်ကိုရိုက်မဲ့နေရာမှာတစ်ချက်ထောက်ထားပါเนาะโอเคဒီစာရဲ့သွားပုံဒီကျွန်တော်တို့ဒီမှာသွားပါမယ်ကျွန်တော်စာရိုက်တဲ့အခါမှာဘယ်ကသွားစီချင်တာလဲဒီဟာလေးတွေကြည့်ပါเนาะโอเคဒါတော့ကျွန်တော်ကဒီမှာဗာလဲ last line မှာရေးထားလိုက်မယ်โอเคကာစာတစ်ချက်ချလိုက်ဒါလေးကိုတစ်ချက်ပြန်ဖြတ်လိုက်မယ်เนาะ delete နဲ့ဖြတ်လိုက်ပါအဲ့မဲ့ရေးမဲ့စာကိုသွားမှပါမယ်ကျွန်တော်တို့ကဖောင့်ဒီမြန်မာဖောင့်ရေးမှာဖြစ်တဲ့ကြောင့်ဒီမှာ click ချက်နေမယ်ကျွန်တော်ကတော့ဒီမှာ win ဖောင့်နေရေးပြပါမယ်เนาะဒါတော့ကိုကတော့ကိုကြက်တဲ့နဲ့ရေးပါကျွန်တော်က win ဖောင့်နေရေးပါမယ် w နေလိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့သုံးနေတဲ့ဒီမှာ win ဖောင့်နေကြလာမှာပေါ့เนาะဒါကျွန်တော်သုံးထားတဲ့ဒီမှာဆိုရင် 10 win ဟာပေါ့เนาะအဲ့မဲ့01တစ်ချက်နေလိုက်မယ်ဒါဆိုရင်ကျွန်တော်ကဒီမှာရေးကြည့်အောင်ဟောမင်္ဂလာပါအဲ့မဲ့ရေးမယ်เนาะအဲ့မဲ့လည်းကျွန်တော်တို့က site လေးတွေကြည့်ပါเนาะဒါကကျွန်တော်တို့က accurate site လေးတွေပါမင်္ဂလာပါเนาะအဲ့ဒါဆိုရင်ကျွန်တော်တို့အောက်မှာ site ခါမယ်Photoshop online class ပေါ့เนาะအဲ့လိုမျိုးရေးလို့ရတယ်ဒါကိုကြိုက်တဲ့နဲ့ရေးလို့ရတယ်ဒါမှမဟုတ်ဘူးမင်္ဂလာပါGDM မှာကြိုဆိုပါတယ်ဒါကိုကြိုက်တာရေးပါเนาะဒါဆိုရင်ကျွန်တော်က GDM လို့ရေးရမှာဖြစ်တဲ့ကြောင့်ဘာပြန်လုပ်ရမှာလဲဒီမှာတစ်ချက်ပြောင်းမယ်အင်္ဂလိပ်ဖောက်ပြန်ပြောင်းမယ်ကျွန်တော်က Tiny Roman နဲ့ပြောင်းပါမယ်အဲ့လိုမျိုးလေးတွေပြောင်းပြီးရေးတတ်ဖို့လိုပါတယ်ဒီမှာ Tiny Roman เนาะဒီမှာ GTS เนาะအဲ့မှာလာပြီးရင်ကျွန်တော်တို့ကဒီမှာတစ်ချက်ပြန်နှိပ်မယ်နှိပ်ပြီးွားရင်ဒီမှာတစ်ချက်နှိပ်ွားရင်ကိုရိုက်မဲ့မြန်မာဖောက်မှာเนาะကျွန်တော်ကတော့ဒီမှာဝင်းဝနဲ့ရိုက်ပါတယ်GDM မှာကြိုဆိုပါတယ်ဗောနော် sorry ဆိုရင်တော့ကျွန်တော်တို့ဒီ Unicode တွေဟိုတွေသုံးတာများတော့နော်ကြိုဆိုပါတယ်ဒါနော် GDM မှာကြိုဆိုပါတယ်ဒါဆိုရင်ကျွန်တော်တို့ကမြန်မာလိုအောက်ကနေပါဖြစ်သွားလိမ့်ရေးလို့ရတာပြီเนาะအောက်ဆင်အနာခောက်မယ်အနာခောက်လိုက်တဲ့ကျွန်တော်ကဖောင်းကပြောင်းမသွားပါဘူးเนาะအနာခောက်ရင်ဖောင်းပြောင်းမသွားပါဘူးเนาะအဲ့မှာအနာခောက်လိုက်တဲ့ဒါလည်းဆိုရင်ဆရာဆိုထက်ပါเนาะဆရာတော်ထက်အောင်เนาะဗါလဲအဲ့လိုမျိုးလေးဗါလို့ရတယ်ရေးလို့ရတယ်ဒါကကျွန်တော်ကဒါစာရေးပြတာလေးเนาะအခုကကျွန်တော်တို့ဖောင်လေးတွေကိုရေးပြတာဒီမှာလဲကျွန်တော်တို့ကမြန်မာစာဖောင်လေးတွေရေးတာတော့သေးနေရလို့ထင်နေဆိုရင်အားလုံး select မှတ်လိုက်မယ် select မှတ်နေကျွန်တော်ရှေ့မှာလည်းပြောခဲ့ပြီးပြီเนาะအဲ့မဲ့ select မှတ်လိုက်မယ်ဝိုင်းကျွန်တော် site လေးနဲ့ကြည့်လိုက်မယ်โอเคဒါကိုကြားသလိုကြည့်လို့ရတယ်เนาะโอเคဒါဆိုရင်ကျွန်တော်ကဒီ line လေးယူထားလိုက်ပါမယ်โอเคဒါဆိုရပြီဒီမှာလဲကျွန်တော်တို့ကအယောင်နေ share ရှင်တွေကကိုတိတ်တဲ့ share လို့ရပါတယ်เนาะဒီမှာဆိုရင်ကျွန်တော်တို့ဒီမှာတစ်ခုသွားကြည့်အောင်ဒါဆိုရင်ကိုကအစိတ်ချက်ပြင်းပွားရဆိုတော့မလုပ်မလဲ share လေးပေးလိုက်ရပြီเนาะအဲ့ဒီခါမှာကျွန်တော်တို့ကဒီမှာ welcome to GDS ဆိုတဲ့ဟာလေးကိုအယောင်တစ်မျိုးပြောင်းရှင်းတာဒါဆိုရင်အဲ့ဒီတစ်ခုလုံးအားလုံး select မဲ့ကိုပြောင်းရှင်းတဲ့ဟာတွေအားလုံး select မဲ့လို့ရတယ်เนาะ select မဲ့မယ်မှတ်ပြီးွားရင်ကျွန်တော်ဒီမှာအယောင် color လေးတစ်ချက်သွားမယ်ဒါပြန်ဒါ creation တဲ့အယောင်လေးပါโอเคကျွန်တော်အနီထားမှာလားဒါကိုကြရထားပါကျွန်တော်ကဒီမှာအနီလေးထားလိုက်မယ်โอเคအဲ့လိုမျိုးလေးပါလို့လည်းပြောင်းလို့ရတယ်ဒီမှာလည်းမင်္ဂလာပါဆိုတော့လေကျွန်တော်တို့ပြောင်းရှင်းတယ်ဒါကိုစိတ်ပြောင်းဝိုင်းတော့ကျွန်တော်တို့ဒီမှာ creation နေပါเนาะဒီမှာလည်းအားလုံး select ပြန်မှတ်မယ်အဲ့ဒီခါမှာမှတ်တဲ့အခါမှာကျွန်တော်မှတ်မရအောင်ဖြစ်တယ်เนาะဘာ2ယူထားဖို့လို့လဲဆိုရင်ကျွန်တော် T2 ယူထားဖို့လိုပါတယ် T2 ယူထားမှာကျွန်တော်ဒီလိုပေါ်ပါမယ်ဒါပဲเนาะပေါ်တဲ့ခါမှာလည်း2မျိုးရှိပါတယ်4000ပုံစံနဲ့ကျွန်တော်တို့အရာထဲမှာပေါ်နေတယ်ဆိုရင်ဒါကျွန်တော်တို့ကစာရိုက်မှလို့ပြောတာပါဒါမှမဟုတ်ကျွန်တော်ရိုက်ပြီးသားစာတွေကိုပြန်မှတ်ရှင်နေဆိုရင်တော့ကျွန်တော်တို့ဒီမှာ4000ခွင်လေးပြုတ်သွားပါလိမ့်မယ်เนาะโอเคအဲ့ဒီချိန်မှာဒီနုကလေးလေးပြီးပြီးတော့ spell မှတ်လိုက်ပါโอเคဒီကျတော့ကျွန်တော်ကအပြာလေးပေးလိုက်မယ်ပေါ့โอเคရပြီเนาะအဲ့ဒီမျိုးလေးတွေပါလို့ရလဲစာကိုစိတ်ကြိုက်လဲရေးလို့ရပါတယ်โอเคဒါတော့ကျွန်တော်တို့ကဒါစာလေးရေးတာပြပြတာပါเนาะအဲ့ဒီခါမှာလဲကျွန်တော်တို့စာကိုအလဲညီထားရှင်းတာလားဘေးညီထားရှင်းတာလားဒါလေးအားလုံးသင်ပြီးတာဒီမှာကျွန်တော်အလဲညီထားလိုက်မယ်ထားပြီးတော့ကျွန်တော်ဒီမှာကိုစိတ်ကြိုက်လေးရွှေ့ပေါ့เนาะโอเค
ဒါဆိုရင်အမှန်ရှင်းလေးပေးလိုက်ပါအမှန်ရှင်းလေးပေးဖို့မမေ့ပါနဲ့နော်โอเคဒါဆိုရင်ကျွန်တော်တို့ကဒါလေးတော့ရပြီဒါဆိုရင်ကျွန်တော်ကနောက်တစ်ခုကြာတော့ဒီ story weight တွေဆိုတာကျွန်တော်တို့ရဲ့ဒီပုံတွေရေးရစာတွေကိုပြတ်သားလားမပြတ်သားလားလောက်တာပါနော်အားလေးလောက်တာပါโอเคဒါဆိုရင်ကျွန်တော်တို့ paragraph အကြောင်းလေးတွားကြည့်အောင်โอเคနော် paragraph တွားလေးတွား paragraph အကြောင်းလေးမတွားခင်ကျွန်တော်ဒီအကြောင်းလေးကိုနည်းနည်းလေးပြောခဲ့မယ်ဒါတွေကနောက်ကြရင်လည်းဆက်ပြီးတော့တင်သွားမှာပါနော်โอเคဒါဆိုရင်ကျွန်တော်ကဒီမှာမင်္ဂလာပါဒီမှာ welcome to GTS ဒါလေးတွေကိုပုံမှန်ဒီတိုင်းမထားရှင်ဘူးဒါဆိုရင်မင်္ဂလာပါလို့ select မှတ်လိုက်ပဲမှတ်ပြီးသွားရင်ကျွန်တော်တို့ဒီမှာ test word လို့ခေါ်တယ်ပေါ့နော် test word လို့တစ်ချက်နှိပ်လိုက် okay ပေးလိုက်ပါokay နော်ဒီမှာတစ်ချက်နှိပ်လိုက်ပြီအဲ့လိုနေပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ none ဆိုတာလေးရှိပါတယ်နော်အဲ့မှာ none ဆိုတာလေးသူ့ရဲ့အောက်မှာတစ်ချက်နှိပ်လိုက်မယ်ဒါဆို okay ဒါလေးပေါ်တိုင်းနှိပ်ကြည့်လိုက်ဟောဒါဆိုကျွန်တော်တို့စာတွေကိုဒီလိုမျိုးလှုပ်လို့ရတယ်ဆိုတာလေးဘာလို့လဲပြောပြတာပါရပြီနော်အဲ့လိုမျိုးလဲပါလဲကိုယ်စိတ်ကြိုက်သုံးပြလို့ရတယ်ဒါကကျွန်တော်တို့ကစာတွေပုံစံမျိုးမျိုးပြောင်းတာပါဒါရဲ့ဒီရဲ့အသေးစိတ်အကြောင်းကိုလည်းကျွန်တော်တို့နောက်ထပ်ဗီဒီယိုတွေမှာဆက်ပြီးတော့အသေးစိတ်ရှင်းပြပေးသွားပါမယ်နော်โอเคဒီမှာလဲကိုကြိုက်သူလှုပ်လို့ရတယ်ဆိုတာလေးကိုကျွန်တော်ပြောပြတာဒီမှာ okay ပေးလိုက်ပါအဲ့တော့ဒါကိုယ်စိတ်ကြိုက်ကြိုက်ပြီဆိုရင်တော့ဒါတော့လည်း message လေးပေးလိုက်ပေါ့โอเคရပြီနော်ဒါမျိုးလေးလည်းအသုံးပြုလို့ရပါတယ်โอเคဒါဆိုရင်တော့ကျွန်တော်ဒီမှာတော့ paragraph အကြောင်းရှင်းပြမှာဖြစ်တဲ့ကြောင့် paragraph လေးကိုသွားလိုက်မယ်โอเคကျွန်တော်ကဒီမှာ paragraph လေးရေးထားလိုက်တယ်နော်ဘာလို့လဲဆိုရင်ရမ်းကြာသွားမှာဆိုလို့နော်ဗီဒီယိုကလေးလေးဒါဆိုရင်ကျွန်တော်အားလုံးကို select မှတ်မယ် select မှတ်တဲ့အခါမှာလည်းတခုကိုကြက်တဲ့ဂျာထဲမှာ cursor တစ်ချက်ရှာတာအားလုံးမှတ်ရှင်နေတယ် control A ပါနော်မှတ်လိုက်ပြီမှတ်ပြီးသွားရင်ကျွန်တော်ဒီဘက်မှာရှိပါတယ်ဒါကကျွန်တော်တို့က text box လေးနဲ့ပတ်သက်ပြီးတော့ပြင်မဲ့ဟာလေးပါတစ်ချက်နေလိုက်ပါအဲ့ဒီမှာကျွန်တော်တို့ရှိတာ2မျိုးရှိပါတယ် character တစ်လုံးရှင်းရေးတဲ့ပုံစံကိုပြောတာ paragraph ဆိုတာစာပိုက်တစ်ပိုက်ရှင်းကိုပြောတာပါနော်ဒါဆိုရင်ဒီမှာလည်း align တွေတခြားတင်ရမယ် okay ဒီမှာ character သွားလိုက်မယ် character မှာကျွန်တော်ရေးထားဒီမှာ font နေဒီပါလဲဆိုရင်ဒီ import method ထဲတော့နေရေးထားတယ်ကျွန်တော်က tiny roman ရေးမယ်အားလုံး select မှတ်လိုက်တယ်ဒီ tiny roman ပေါ့နော်အမေဒါဆိုရင်ကျွန်တော်ကဒါလေးနဲ့ရေးလိုက်မယ် okay ဒါဆိုရင်သူ font နေပြောင်းသွားရင်နော် okay နောက်ကျတော့ကျွန်တော်တို့ရဲ့ font size တွေဒါဆိုရင်ကျွန်တော်တို့ကတရားကိုဘာလို့ခေါ်လဲဆိုရင်အောက်ကဟာကျွန်တော် font size လို့ခေါ်ပါတယ်ကိုယ် font size ကိုကြီးချင်လားသေးချင်လားဆိုတော့ကိုယ်စိတ်ကြိုက်ပါเนาะအဲ့မှာ20ထဲမှာ10ဖြစ်သွားပြီ okay ဒီလောက်ပဲထားလိုက်ပါမယ်เนาะဒီဟာကျတော့ဗာလဲဆိုရင်ဒါ character video မှာ cutting လို့ခေါ်တယ်เนาะcutting လို့ခေါ်တယ် cutting ဆိုတာဗာလဲဆိုရင် character တစ်ခုနဲ့တစ်ခုကြားမှာပေါ့เนาะဟိုမှာကျွန်တော်စလုံးတစ်လုံးနဲ့တစ်လုံးအကွာဝေးကြားကိုဗာလဲခွာရှင်တဲ့ခါဒီမှာဒါသုံးတယ်ဒီမှာအသေးစိတ်ကြည့်အောင်เนาะsorry ဒါလေးပေါ့နော်ဒီမှာကြည့်အောင်အမှကြည့်အောင်ဒီမှာနော်ဒါ cutting လို့ခေါ်တယ်ဒီပေါ်မှာကိုကအခေါ်ပေါ်မေ့နေတယ်ဆိုရင်ဒီပေါ်မှာ click အကြာကြီးတင်ထားလိုက်နော်အဲ့လိုမျိုးဒီမှာပေါ်လာပြီနော် cutting between two character နှစ်ခုကြားမှာရှိတယ်ပါလဲဆိုရင်ဒီ cutting ဆိုတာကတစ်လုံးနဲ့တစ်လုံးအကွာဝေးပြောဒီမှာနည်းနည်း share ကြည့်မယ် okay ဒီမှာတော့သူကဘာလို့ဆိုင်နေတယ် option ပေးလိုက်မယ်နော် option ပေးလိုက်မယ်နော် option ပေးလိုက်ပြီ option ပေးပြီး share ကြည့်အောင်okay เนาะဒီမှာကျွန်တော်တို့ဘာလို့လဲဆိုရင်ပုံတွေဒီဟာတွေကိုဘာလို့လဲ share တာကျုံတာအဲ့လိုမျိုးလေးလုပ်တဲ့အခါမှာဘာလို့လဲသူအရန်အသုံးပြုပါတယ်เนาะ okay ဒါဆိုရင် metric သူ့ရဲ့ပုံစံအဓိကအဖြစ်ထားတာတော့2မျိုးရှိတယ် metric နဲ့ optical နဲ့เนาะ metric ဆိုတော့ကျွန်တော်ကပုံမှန်ကျွန်တော်တို့အမြဲတမ်းစာရေးတဲ့အခါဘာနဲ့ပဲရေးကြလဲဆိုရင် metric နဲ့ပဲရေးကြတယ်အောက်ကကျတော့ဗာလဲ optical ဆိုရင်သူကကျုံသွားတယ်နည်းနည်းလေးเนาะဒီမှာစာလေးကိုကြည့်ပါ optical ဆိုရင်ဘာဖြစ်သွားလဲနည်းနည်းကျုံသွားတယ်ကျွန်တော်အမြဲတမ်းရေးတဲ့ပုံစံတွေဗာလဲ metric ပုံစံနဲ့ပဲရေးပါတယ်ရမယ်เนาะဒါကတော့ကျွန်တော်တို့က found family ပါဂျာလေးအားလုံးပြောပြီးသားဒါကနောက်တစ်ခုကြတော့ဒါကကျွန်တော်စာကြောင်းပေါ့တစ်ကြောင်းနဲ့တစ်ကြောင်းပေါ့ဒီမှာသွားကြည့်အောင်အဲ့မယ်နော်စာကြောင်းတစ်ကြောင်းနဲ့တစ်ကြောင်းက leading ဒီမှာကြည့်အောင် okay သွားကြည့်မယ် okay နော်တစ်ကြောင်းနဲ့တစ်ကြောင်းအခွာတော့ပြောတာဥပမာကျွန်တော်တို့ရေးထားတဲ့အပေါ်မှာတစ်ကြောင်းအောက်တစ်ကြောင်းအဲ့တစ်ကြောင်းနဲ့တစ်ကြောင်းအခွာဝေးတွေခွာတဲ့အခါမှာဒါတွေသုံးတယ်နော်leading လို့ခေါ်တယ်သူတို့ကြတော့ okay ဒီမှာနော်အဲ့လိုခွာရှင်တဲ့ခါဒီမှာသုံးပါတယ်ဒါဆိုရမယ်နော်ဒါလေးတွေကျွန်တော်ပြောပြတာokay နောက်တစ်ခုကြတော့ဒီမှာ metric လည်းပြောပြီးသွားပြီဒီမှာဒါကြတော့ကျွန်တော်တို့ကဟိုစာကြောင်းတွေကိုဆွဲဆန်တဲ့ခါမှာသုံးတယ်နော်သူကကြတော့ tracking လို့ခေါ်တယ် tracking နဲ့ဆိုရင်လည်းကျွန်တော်ဒီမှာညာလေးဆွဲလိုက် okay ကျွန်တော်စာတွေကိုဘာလဲဆွဲဆန်လာတာဒါမှကြုံရှင်တယ် okay ကြုံချလိုက် okay နော်ကျွန်တော်စာတွေကြုံသွားတယ်အဲ့လိုမျိုးတွေပါလုပ်တဲ့ခါမှာဗာလဲတဲ့အသုံးပြုပါတယ်ဒါပေမဲ့အဲ့လိုမျိုးလေးလုပ်တဲ့အခါမှာအသုံးပြုတယ်ဒါတော့မိမိစိတ်ကြပါလို့ရလဲအသုံးပြုလို့ရပါတယ်နောက်တစ်ခုကျတော့ဒီမှာလည်းအတူတူပါပဲဒါလည်းကျွန်တော်က technique နဲ့အတူပဲဒါကတော့ vertical scale ပါ vertical scale ဆိုတဲ့အတိုင်းကျွန်တော်တို့အပေါ်အောက်ကိုသွားပါမယ်ဒါမဲ့တစ်ချက်သွားကြည့်လိုက် okay နော်ကျွန်တော်စာတွေပါဖြစ်လာတယ်အရှိကြီးတွေဖြစ်လာတယ်အဲ့မှာလည်းကိုယ်စိတ်ကြိုက်ပြင်လို့ရပါတယ်နော်ဒါဆိုရင်ကျွန်တော်တို့အခုသိစေချင်တာက character style တွေမှာကိုယ်စိတ်ကြိုက်ပြပြီးသားတဲ့အခါမှာအသေးစိတ်ပြင်လို့ရတဲ့စာတွေကိုကျွန်တော်တို့သိစေချင်တာ
okay ဒါဆိုရပြီเนาะဒါဆိုကိုစိတ်ချက်ပြင်ပါ okay ဒါဆိုရပြီเนาะဒါဆိုရင်ကျွန်တော်တို့ဒီခါလေးလည်းရပြီနောက်တစ်ခုကျတော့ဒါကြတော့ဘာလို့စံနေလဲ baseline shell လို့ခေါ်တယ်เนาะ baseline baseline လို့ကတော့ဒီမဲ့တော့ကြည့်အောင် okay เนาะသူလည်းအပေါ်တိုးသွားတယ်ဒါပေမဲ့ကျွန်တော်တို့ကအောက်ကဟာဒီပြောင်းသွားတာမရှိဘူးဒီမဲ့ကြည့်အောင်เนาะအဲ့မဲ့တက်သွားတယ်ဒါပေမဲ့ကျွန်တော်တို့ကစာတက်ဒီ test ဆိုတဲ့နေရာကြီးပြောင်းမသွားဘူးเนาะကျွန်တော်ရေးတဲ့စာရဲ့နေရာကြီးပြောင်းမသွားပါဘူးဥပမာဒီမှာကြည့်အောင်เนาะတစ်ချောင်းချင်းနဲ့သူကပို့ပြီးတည်တာတယ်အဲ့ဒါလေးကဒီမှာတစ်ချောင်းလေးသတ်မှတ်လိုက်မယ် okay ဒီမှာတစ်ချောင်းသတ်မှတ်ထားပဲကြည့်လိုက်ကျွန်တော်တို့ဗာလဲဆိုရင်ဒီမှာเนาะ baseline ကဘယ်လောက်ယူထားလဲဆိုရင်20ဖြစ်သွားတဲ့အတွက်ကြောင့် 8% ထွက်လာတယ်เนาะတစ်ချောင်းချင်းမှတ်တဲ့အခါတစ်ချောင်းချင်းမှတ်လို့မရအောင်အောက်ကြောင်းလေးနည်းနည်းပါတယ်ပေါ့เนาะတကယ်တော့ဒါမပါပါဘူးเนาะအပေါ်ကြောင်းတစ်ချောင်းလေးမှတ်ထားတာဒီမှာသွားကြည့်အောင်ကျွန်တော်ချုပ်ထားလိုက်မယ် okay ဒါဆိုရင်သူ့ရဲ့စာလေးကဘာရောက်လာလဲအောက်ရောက်လာတယ်เนาะအဲ့လိုမျိုးသုံးတာပါဒါဆိုရမယ်เนาะဒါဆိုရင်အခုကျွန်တော်ပြောထားတဲ့ဒါ kitty သုံးသက်ပြီးနောက်ကြတော့ဗာလဲဆိုရင်kitty နေနောက်ကြတော့ဟိုဒီ character မှာသုံးပြတဲ့ဒီ tracking တွေသုံးသက်ပြီး vertical scale horizontal scale တွေဒါဆိုကျွန်တော်တို့က horizontal scale လို့ခေါ်တယ် horizontal scale ဆိုတာကကျွန်တော်ကဒီမှာအားလုံးဆက်လက်ပြန်မှတ်လိုက်မယ် horizontal scale ဆိုတာကကျွန်တော်တို့ဒီမှာဆက်လုံးတွေကိုပူပြားဖြစ်သွားလိမ့်မယ် okay အဲ့လိုမျိုးเนาะအဲ့လိုမျိုးသုံးတာပါဒါဆိုရင်အားလုံးရမယ်လို့ထင်တယ်ဒါဆိုရင်ကျွန်တော်တို့ paragraph တွေကိုမိမိစိတ်ကြိုက်ညှိလို့ရပါတယ်เนาะဒါဆိုရင်ညှိတက်သွားပြီလို့ထင်တယ်ဒါတော့ကျွန်တော် character ရဲ့အကြောင်းလေးတွေကိုပြောတာokay ဒါဆိုရင်ဒါလေးနဲ့ဆိုတော့ကျွန်တော်သိမသိတာတော့အပေါ်အနေနဲ့ဆွဲလိုက်မယ်အပေါ်ကဟာလေးနဲ့ပြလိုက်တာ okay ဒီမှာ GTL လေးနဲ့ပြမယ်เนาะဒီဟာလေးနဲ့ပြပါမယ် okay အဲ့ဒီဟာမှာလည်းကျွန်တော်တို့ဒီမှာကြည့်အောင်ဒါကကျတော့ကျွန်တော်တို့ဘိုးလုတ်ထားလို့เนาะဘိုးလို့လုတ်ထားဒါကတော့ italic ပါเนาะဒီမှာကျတော့ဗာလဲဆို all capital ကျွန်တော်ရေးထားတဲ့စာတွေအားလုံး capital အကြီးဆုံးတွေဖြစ်နေတယ်ရှင်းနေလိုက် okay ဒါဆိုအားလုံးအကြီးဖြစ်သွားတယ်เนาะမလို့ရှင်းဘူးပြန်နေလိုက်ဒါဆိုပုံမှန်တိုင်းပြန်ဖြစ်သွားတယ်နောက်ကျတော့ဗာလဲဆိုရင် small capital လို့ခေါ်ရတာလေးကြတော့เนาะsmall capital ဆိုတာဘာလဲဆိုရင်ဟိုကျွန်တော်အားလုံးတော့အကြီးနဲ့ပဲဒါပေမဲ့ရှေ့ဆုံးတစ်လုံးတော့လုံးဝအကြီးဖြစ်တယ်စနစ်ကျလဲဘယ်လိုပုံစံလဲ okay နောက်မှလဲ e တွေပါတယ်အားလုံးအကြီးပါပဲဒါပေမဲ့ဘာလဲဆိုရင်ကျွန်တော်တို့မူလရှေ့ဆုံးစလုံးတက်တော့ဗာလဲသေးတယ်အဲ့ပုံစံလေးပါ okay ရမယ်เนาะ okay ဒါဆိုရင်ကျွန်တော်အားလုံးဒါလေးရမယ်လို့ထင်တယ်ဒါကကျွန်တော်တို့ကဗာလဲဆိုရင် super subscribe set subscribe တွေဒါကကျွန်တော်တို့ဗာလဲ base အောက်ကနေတော့ line change တာ super subscribe ကိုကျွန်တော်တည်တံ့လေးပြမယ်ဒီမှာတစ်ချက်နေမယ်အောက်မှာတစ်ချက်ထားဒါကြောင့်ကျွန်တော်တို့အောက်ကနေဘာလို့လဲလဲမြင်ချောင်းတားတာပါเนาะအလုံးမမဟုတ်ဘူးဒီမှာဆိုရင်ကျွန်တော်တို့ online class ကိုဖြည့်ရှင်တယ်ဒီ online class ကို select မှတ်လိုက်မှတ်ပြီးွားရင်ကျွန်တော်ဒီမှာ cat ဒါတော့ကျွန်တော်ပုံစံလေးဖြတ်တာပါเนาะအလယ်မှာဗာလဲ strict through ပုံစံလေးဖြတ်လိုက်တာ okay ဒီလိုမျိုးပေါ့เนาะကျွန်တော်ဒီ short စေးဆိုတာလေးကြားပွေเนาะအဲ့လိုဟာလေးတွေလုပ်တဲ့အခါမှာတုံးတယ်အဲဆိုရပြီเนาะ okay အဲဆိုရမယ်လို့ထင်တယ်ဒါလေးကျွန်တော်ဒါလေးတွေကိုဘာလုပ်လဲမလဲဆိုရင်ဖြတ်လိုက်မယ်เนาะမဖြတ်ရင်ကျွန်တော်အောက်နေနဲ့ရွှေ့ထားလိုက်မယ်เนาะ okay ဒီပုံစံလေးရွှေ့ထားလိုက်ပါမယ် okay ဒီမှာကျွန်တော်တို့ဒီမှာပေါ့เนาะဒီ subscribe တွေ super subscribe တွေ set subscribe တွေကိုဘယ်လိုမျိုးတွန်းရလဲဆိုတာလေးကိုကျွန်တော်ပြောပြချင်တယ်အဲဒါကျွန်တော်ကဒီရဲ့အောက်မှာရေးပါမယ်အဲ့အောက်မှာရေးလိုက်မယ်เนาะဟော h2o တော့ comma ကုန်မယ်ဆိုတော့ h20 ဖြစ်သွားလို့ပါเนาะ o h2o တော့ comma ကုန်မယ်နောက်ပြီးကြတော့SO4 လို့အဲ့လိုမျိုးရေးတဲ့ဟာတွေပေါ့เนาะကျွန်တော်တို့ဒီ CAMC တွေမှာရေးတယ်လीเนาะအဲ့လိုမျိုးရေးတယ်အဲ့ဒါမရေးတော့ဘဲကျွန်တော်ကဒီမှာဒါဆိုရင်ကျွန်တော်တို့က first တွင် fst ပထမ comma နောက်ကြတော့ second ဆိုရင် 2 andเนาะဒါ2 and ပေါ့เนาะဒါမျိုးကြီးရေးတယ်အဲ့လိုရေးတဲ့အခါမှာလည်းအသုံးပြုတယ်ဒါကတော့ကျွန်တော်တို့ကဒီမှာဘာဝင်ထားလို့လဲဒီပုံစံကြီးဝင်ထားလို့เนาะအဲ့ပုံစံလေးမဝင်အောင်ဆက်လက်မှတ်လိုက်မယ်ချက်နေလိုက်เนาะ okay ဒီပုံစံလေးတွေပေါ့เนาะဒီကံဒီအဲ့လိုမျိုးရေးတယ်နောက်ကျတော့ဒါဆိုရင် H2 ဆိုရင် water အဲ့လိုမျိုးဟာတွေရေးတဲ့အခါမှာသုံးတယ်ဒါမှဆိုရင်ကြည့်မယ်ဒါကျွန်တော်က machine မပေးသေးဘူးเนาะဒီမှာတကယ်ဆိုရင် NDC ဘေးမှာရှိရလဲ2ရဲ့အပေါ်မှာရှိရပါမယ်အဲ့လိုမျိုးရှိရှင်နေဆိုတော့ကျွန်တော်ဘာတွန်းရလဲဆိုရင် super subscribe လေးကိုတစ်ချက်နေလိုက်ပါ okay เนาะဒီပုံစံလေးဖြစ်သွားပြီရပြီเนาะအဲ့လိုဟာတွေမှာသုံးတယ် SD လဲ1ရဲ့အထက်မှာရှိရပါမယ်ဘာနေရမလဲ super subscribe ဆိုတာလေးကိုနေလိုက်ပါ okay เนาะနောက်ကြတော့ဗာလဲ H2O 2လေးတွေဘေးမှာဆွဲရမှာလဲဆိုရင် H လေးရဲ့အောက်မှာ base မှာဆွဲရပါမယ်ဒါကြောင့်ကျွန်တော်တို့ဘာလုပ်ရမလဲဆိုရင် subscribe ဆိုတာလေးကိုတစ်ချက်နေလိုက်ပါ okay เนาะဒါဆိုရင်ကျွန်တော်တို့ဒီထဲမှာ character ထဲမှာ super subscribe တွေ subscribe တွေအားလုံးကိုဘာလို့တင်သုံးသပ်သွားပါပြီเนาะဒါဆိုရင်အားလုံးရမယ်လို့ထင်တယ်ဒီမှာမသုံးသပ်တဲ့ဟာတော့ဘာမှမရှိတော့ပါဘူးเนาะဒါကတော့ကျွန်တော်တို့ color ပါ stats ရဲ့ color တွေเนาะဒါလေးအားလုံး select မှတ်ပြမယ် color ကိုကြိုက်တဲ့ color လေးကို change ကြည့်ပါ okay ပေါ့เนาะဒါဆိုရင် okay ပေးလိုက်
ရပြီနော်ဒါဆိုအားလုံးပြီးသွားပြီဆိုရင်ကျွန်တော်တို့ဘာလုပ်လဲ animation လေးပေးဖို့မမေ့ပါနဲ့နော် okay နောက်တစ်ခုသွားကြည့်အောင်ဒါကျွန်တော်ကဒီ paragraph style လို့ပြောရအောင်နော် paragraph အကြောင်းလေးသွားမယ်ဒီမှာ paragraph ကိုသွားလိုက်ပါမယ်ဒီမှာတော့ကျွန်တော် paragraph မှာတော့အများကြီးမရှိပါဘူးကျွန်တော်ရှင်းရလို့ပါပဲ alignment အကြောင်းလေးတွေပါပဲနော်အားလုံးကိုကျွန်တော် select မလိုက်မယ် control A နဲ့ပါမှတ်ပြီးသွားရင်ကျွန်တော်တို့ကဒါကျွန်တော်ဗာလဲဆိုရင်ကိုယ့်ရဲ့စာကြောင်းလေးတွေကိုပေါ့ဒီ left back ကနေပြီးတော့ index less margin လို့ခေါ်တယ် index less margin လို့ခေါ်တယ်အားလေးတစ်ချက်နေလဲဆွဲသွားလိုက်နော် okay ကြည့်အောင် okay ဒါဆိုရင်ဒီဘက်ကစာအညီလိုက်လေးပဲပါသွားတယ်နော်အဲ့လိုမျိုးပါသွားတယ်အဲ့လိုမျိုးကိုယ့်က alignment ညှိတဲ့အခါမှာအသုံးပြုတယ်နော်ကိုယ့်ရဲ့စာတွေကို alignment paragraph တွေညှိတဲ့အခါမှာအသုံးပြုတယ်ဒါဆိုရင်ကျွန်တော်တို့စာသားတွေဒီဘက်ပါနေတယ်ဟိုဘက်ကိုပြန်လို့ရှင်တယ်နည်းနည်းလေးထိုးလိုက်ပေါ့နော်ဒါဆိုရပြီနော်ဒါဆိုကျွန်တော်ကပထမတစ်ပိုက်ကိုပဲပြင်ပြလိုက်မယ်နော်တစ်ပိုက်အားလုံး select မှတ်လိုက်ပြီးမတ်ပြီးွားပြီဆိုရင်ကျွန်တော်တို့ဒီမှာလည်းအတူတူပဲဒါဆိုတော့ကျွန်တော်တို့ကအပေါ်စာကြောင်းတစ်ချောင်းကအဓိကသွားပါမယ်နော်အဲ့လိုမျိုးသွားတဲ့ပုံစံလေးဒါဆိုရပြီနော်နောက်တစ်ခုဒါလေးတွေအားလုံးအတူတူပါပဲเนาะဒါဆိုတော့ကျွန်တော်တို့ကဗာလဲဆိုရင် left back ကိုသွားတဲ့ဟာလေးတွေဒါဆိုတော့ right back သွားတဲ့ဟာလေးတွေနောက်တစ်ခုကကျွန်တော်တို့ကဒါတွေကအတူတူပါပဲဒါဆိုရင် left line test တွေဒါဆိုတော့ center test ပေါ့เนาะဒါမှ center test ကိုရွေးပြမယ် okay เนาะဒါဆိုရင်ကျွန်တော်တို့ဒီဘက်ကိုတော့ရောက်သွားတယ်အဲ့ဒါဆိုရင်အားလုံးတကယ်တမ်းကျတော့စာပိုက်တစ်ပိုက်ကြီးရေးတာပိုကောင်းတယ်တို့ကြတော့เนาะဒီတိုင်းဆိုရင်ကျွန်တော်တို့မရွှေ့လို့မရအောင်เนาะအမှကြည့်လိုက်ဒီပုံစံကြီးကျွန်တော်တို့ဘယ်လိုရွှေ့ရမလဲเนาะရွှေ့လို့မရပါဘူးเนาะဒီမှာတစ်ခုရွှေ့ပြမယ်အားလုံး select ပြန်မှလိုက်မယ်နော်အားလုံးသူကတပိုင်ရှင်းစီကိုတော့တစ်လုံးချင်းရေးထားမှပိုအဆင်ပြေတယ်ပေါ့နော်အလုံးမဟုတ်ဘူးဆိုရင်တော့ကျွန်တော်ကဒီတစ်ခုတည်းပြင်ရှင်းနေတဲ့အဲ့တစ်ခုလုံး select မှလိုက်နော်ဒီမှာအားလုံး select မှလိုက်ပြီပြီးွားရင်ကျွန်တော်ဒါလေးနဲ့သွားပါမယ်ဒါတော့ကျွန်တော် last line မလို့ပါနော်အားလေးနဲ့သွားမယ်နော်ဒီဘက်တစ်ချက်ပြန်တို့အဲ့လိုမျိုးတွေသွားမှလာလေသူကဘာလို့ရလဲဆိုရင်ညှိလို့ရပါတယ်ကျွန်တော်တို့ရဲ့ test ထားသားတွေကိုပေါ့နော် okay ရပြီနော်ဒါဆိုရင်ကျွန်တော်အားလုံး select ပြန်လိုက်မယ် control A အားလုံးမှတ်လိုက်ပြီးမယ်ကအလဲစန္ဒာညီရေးရှင်းတယ်ဒါအားလုံးအလဲညီဖြစ်သွားပါပြီအလဲစန္ဒာညီဆိုတာဒီမှာတစ်ခုလွဲနေစရာလေးရှိပါတယ်ကျွန်တော်ပြောပြမယ်နော်အလဲညီဆိုတာကကျွန်တော်တို့ကဒီစာရွက်ကအလဲကိုဖြစ်သွားတာမဟုတ်ပါဘူးเนาะကျွန်တော်ရေးထားတဲ့စာပိုက်တစ်ပိုက်မှာဒီမှာစဉ်ဗာလဲစဉ် end input နဲ့ဆုံးတယ်ပေါ့เนาะအဲ့ဒီခါမှာကျွန်တော်သူဘယ်လိုရေးပေးထားလဲဒီမှာကြည့်အောင်အလဲမှာပေါ့အလဲလေးနဲ့ဆုံးသွားတယ်ဒီမှာလည်းအလဲတဲတဲမှာပဲဆုံးသွားတယ်အဲ့လိုမျိုးရေးတာပါအလဲညီလို့ခေါ်တာပါလွဲနေမှာဆိုလို့เนาะကျွန်တော်စာရွက်ကအလဲတဲတဲကိုရှာပေးလို့ထင်နေမှာဆိုလို့ okay အဲဆိုရင်ကျွန်တော်အခုပြောသွားတဲ့ paragraph အကြောင်းလေးတွေ character အကြောင်းလေးတွေအသေးစိတ်ကိုလည်းအားလုံးရမယ်လို့ထင်ပါတယ်အားလုံးရမယ်เนาะ okay အားလုံးရမယ်เนาะ